အားလုံးပဲမင်္ဂလာပါ for you channel နေပြန်ပြီးကြိုလိုက်ပါတယ်ကျွန်တော်ဒီတကတော့ဒီ Viber မှာဘယ်လိုစစ်တန်းကောက်ရမလဲဆိုတာပြပြပေးချင်ပါတယ်အဲစစ်တန်းကောက်တယ်ဆိုတာကတော့ကျွန်တော်ကရွေးချယ်စရာတွေပေးပြီးတော့မှဒီဘယ်ဟာကဘလောက်ရာခိုင်နှုန်းဘယ်ဟာဘလောက်ရာခိုင်နှုန်းရှိရဲဆိုတာမျိုးကိုသိအောင်လုပ်တဲ့သဘောပေါ့နော်ဒါကတော့ဒီ Viber ဟို group တွေ channel တွေမှာအဲလုပ်လို့ရတာပေါ့နော်အဲ့တော့ဒီဟာကိုတိရလူကလည်းတိရလူတွေကတော့သိမယ်ပေါ့နော်ဒါပေမဲ့ကျွန်တော်ကတော့ဒီမတိရလူတွေအတွက်ရည်ရွယ်ပြီးပြပြပေးရဖြစ်ပါတယ်အဲ့တော့အဲ့လိုမျိုးဒီစစ်တန်းကောက်တာမျိုးလေးလှုပ်ပေးတဲ့အခါကျတော့အဲ group ရဲ့လူတွေသိမပြင်းတော့ဘူးပေါ့ဗျာဥမာဒီစစ်တန်းကောက်တယ်ဆိုတဲ့နေရာမှာလဲဒီအဲ့လိုမျိုးစစ်တန်းကောက်ရဲ့ကောက်တာတဲ့မကဘဲနဲ့ဒီ quiz mode ပေါ့နော်ဒီဘယ်လေးလေးလဲသူကအဲ့လိုမျိုးမေးလို့ရတယ်အဲ့လိုမျိုးဆိုတော့ဒီအာဥမာ Viber group တခုကဒီနီးပညာနဲ့ပတ်သက်တဲ့ group ဆိုတော့အဲ့ဒါဆိုရင်ဒီနီးပညာနဲ့ပတ်သက်တဲ့မေးခွန်း quiz လေးတွေပေါ့နော်ဒီဘယ်လေးလေးမေးပြီးတော့မှအဲ့ဒီ quiz mode မှာဆိုရင်တော့သူကဒီအပြည့်အမှန်တခုပဲပါတယ်ပေါ့နော်တစ်ခါပဲရွေးလို့ရတယ်ရွေးရွေးစစ်တန်းကောက်တဲ့ဟာမျိုးမှာဆိုရင်တော့အဖြေကိုကိုယ်ကပြောင်းလို့ရတယ်။ Okay အဲ့တော့ကျွန်တော်မစခင်မှာထုံးစံတိုင်းပဲ for youtube channel ကို subscribe မလုပ်ရသေးရင်လုပ်ထားဖို့နဲ့ facebook မှာလည်း like and follow လုပ်ထားသေးရင်ပါတယ်။အဲ့တော့ကျွန်တော်စလိုက်အောင်အဲဒီ844အဲ့တော့ဒီလိုမျိုးလုပ်မယ်ဆိုရင်တော့ကိုကဒီ community group တို့ဘာတို့မှာဆိုရင်တော့ကိုက admin မဟုတ်ရင်လုပ်လို့မရဘူးပေါ့နော်အဲ့ဒါခုတော့ရှိရဲ့ကျွန်တော်အခု Viber ထဲကိုဝင်လိုက်မယ်ပြီးတော့ကျွန်တော် group တစ်ခုမှာပြမယ်ပေါ့နော်ဒါကဒီကိုမှာ Viber channel ရှိရဲ့ဆိုရင်လည်း channel တွေမှာအဲ့လိုမျိုးလုပ်လို့ရတယ်ပေါ့နော်ဒီသဘောတရားအတိုင်းပါပဲcoup ဒီမှာကျွန်တော် group တခုတည်းဝင်လိုက်တယ်ပေါ့နော်အဲကျွန်တော်ကစစ်တန်းကောက်မယ်ဆိုရင် create a pool ဆိုတာရှိရယ်ပေါ့နော်ဒီမှာ create a pool ဆိုတာရှိရယ်ပေါ့နော်အဲအဲ့ဒီကောင်လေးကိုနှိပ်ပြီးသွားမှာဖြစ်ပါတယ်အဲ့တော့အဲစတန်းကောက်တယ်ဆိုတော့အားလုံးလည်းသိတယ်ပေါ့နော်ဆိုတော့ဥမာဒီ group တစ်ခုရဲ့အဲဒီ group တစ်ခုမှာနေပညာနဲ့ပတ်သက်တဲ့ group ဆိုတော့အဲ့ဒါဆိုရင်ကိုကထားပါတော့အဲနေပညာနဲ့ပတ်သက်တဲ့မိခွန်းတွေကိုအဲ့လိုမျိုးပဲစတန်းကောက်လို့ရတယ်ပေါ့နော်ဥမာဒီ phone brand တွေထဲမှာဘယ် brand ကိုကြိုက်လဲလို့ပေါ်မိခွန်းမေးပြီးတော့မှအောက်မှာရွေးစရာတွေပေးထားလိုက်တယ်ဆိုရင်ဒါသူတို့ကအဲ့ဆိုရင်အဖြေထွက်လာမှာပေါ့နော် Samsung ကဘလောက်ရာခိုင်နှုန်းအဲမီယာဘလောက်ရာခိုင်နှုန်းအဲ့ဒါမျိုးပေါ့အခုဒီမှာဒီမှာ quiz mode ပေါ့နော်ခုနကကျွန်တော်ပြောတဲ့ quiz mode ဒီ quiz mode ကို on ထားလိုက်မယ်ဆိုရင်အဲဒီ member ဝင်တွေကအဖြေကိုတစ်ခါပဲဖြေလို့ရမယ်ပြီးတော့ပြောင်းလို့မရဘူးပေါ့နော်ဒါတော့ဒီ quiz mode ကိုတော့ကျွန်တော်မ on တော့ဘူးကျွန်တော်စစ်တန်းကောက်တာရိုးရိုးပဲပြမယ်ပေါ့နော်ဒီ add question ဆိုတဲ့နေရာမှာကျွန်တော်ကဒါမေးခွန်းရိုက်ထည့်ရမှာပေါ့နော်ကိုမေးရင်လည်းမေးခွန်းကိုပေါ့ခုနကပြောသလိုမျိုးဒီဟာပေါ့ဖေဖုန်း brand ကိုအကြိုက်ဆုံးလဲလို့မေးရမျိုးပေါ့အဲဒီမှာကျွန်တော်ကတော့ sport ပါပါပဲနေကောင်းလားလို့ပဲဒီတိုင်းပဲမေးလိုက်မယ်ပေါ့နော်ဒါတော့ကျွန်တော်အဖြစ်လုပ်ပြတာမို့လို့ဒီလိုမျိုးပဲရေးရပါတော့မဟာဝါယူအဲအလိုရေးလိုက်မယ်ဒါမေးခွန်းပေါ့နော်မေးခွန်းပြီးရင်ကျွန်တော်ရွေးစရာ option တွေသူတို့ပေးထားလို့ရတယ်အဲ့တော့ဒီမှာပထမ option မှာပထမ option မှာ very good လို့ကျွန်တော်ရွေးပေးလိုက်မယ်Very good. Remove option button. Add option text box. ဒ
ီမှာ option တွေအများကြီးထည့်လို့ရတယ်ဗောနော်အဲကျွန်တော်ဒုတိယ option မှာဒီမှာကိုထားထားတဲ့ option ကိုပြန်ပြီးဖြတ်လို့လည်းရတယ်ဗောနော် remove လုပ်ပြစ်လို့ရတယ်ဒီမှာဒီတစ်ခုမှာကျွန်တော်ထည့်ပြီးတော့ just fine ဆိုတာကိုရေးလိုက်မယ် just fine ဆိုတာတော့သိရင်ပဲဗောနော်ခုန very good ကတော့အရင်ကောင်းတယ်ဗောအဲ့တော့ remove option button just fine text box remove option button နောက်တစ်ခု show english duet favorites report history just fine not very well not very well တိတ်မကောင်းဘူးလေအဲ့သုံးခုကိုအဲကျွန်တော်တော့ဒါပဲထားမယ်ခုန very good ရယ် just fine ရယ် not very well ရယ်အဲ့သုံးခုပဲထားမယ်ဒီမှာ option ထပ်ပြီးရွေးစရာထားခြင်းထားလို့ရတယ်ဗောနော်အဲ့ဒါပြီးပြီဆိုတော့ကျွန်တော်ဒီ create ကိုနှဲ့ရမှာဖြစ်ပါတယ် okay အဲ့ဒါဆိုရင်ရပြီဗောနော်ဆိုတော့ဒီမှာအခုကတော့ကျွန်တော်ကဒီတိုင်းပဲပြပေးတာဗောနော်တကယ်လို့ကိုယ်တိုင်အဲ့လိုမျိုးလုပ်တဲ့ဆိုရင်တော့ဒီမှာကိုယ်မှာမမဝင်နေရှိတယ်ဆိုရင်ဘယ်ဟာဘလောက်ရာခိုင်နှုံးဆိုတာသူပြနိုင်မယ်ဗောနော်ဒီမှာဒီမှာမေးခွန်းဗောနော်မေးခွန်းပြီးရင်ဒီမှာ very good 0% ဗောနော်အကုန်လုံးက 0% ပဲဖြစ်နေုံပဲအဲ့တော့ဘယ်သူမှဘာမှဟိုဟာမဲမပေးရသေးတဲ့အတွက်ပေါ့နော်။သူကဟိုမဲပေးပြီးတော့သွားရတာပေါ့နော်။စစ်တန်းကောက်တယ်ဆိုတဲ့အတိုင်းပဲ။ဒီမှာအကုန်လုံးက 0% ပဲ။မာ 0 volts ပေါ့နော်။မဲတစ်ခုမှမရှိသေးဘူးလို့ပြောတာ။အဲကျွန်တော်ကဒီ very good မှာကျွန်တော်ကနှိပ်လိုက်မယ်။အဲ့ဒါဆိုရင်very good 0% very good 0% how are you very good progress star 0 position very good progress star 0% progress like view button hey very good progress star 100% ဒီသူ့ဘေးကဒီ live view ဆိုတဲ့ဟာကိုနှိပ်ရတာဗောနော်အဲ့ဒါဆိုရင်ဒီမှာလောလောဆယ်တယောက်တည်းပဲရှိရတဲ့အတွက်ဒီမှာ 100% ဖြစ်နေရဗောနော် very good မှာ very good progress star 100 position အဲ့တော့ကျွန်내အချမ်းမှန်မှဝင်နေရဒါအဖြစ်မျိုးမျိုးပေးလိုက်တယ်ဆိုရင်တော့သူ့ရာခိုင်နှုန်းနဲ့သူဖတ်လာမှာပေါ့နော်ဒါ very good ကဘယ်လောက်ရာခိုင်နှုန်းအဲ just fine ကဘယ်လောက်ရာခိုင်နှုန်းအဲ့လိုမျိုးထွက်လာမှာပေါ့ okay အဲ့တော့အဲကျွန်တော်အဓိကပြချင်တာကတော့အဲဒါလေးပါပဲ quick smoke ကတော့ကိုယ့်အကူစမ်းကြည့်ကြပါတော့ကိုကအဲ့လိုမျိုးဒီညံစမ်းလေးပါလေးမေးချင်တယ်ဆိုရင်တော့ quick smoke ကို on ပြီးတော့မှမေးရမယ်ပေါ့နော်အဲ့ဒါဆိုရင်ကြတော့အဖြစ်အမှန်တခုတည်းပဲရှိမှာပေါ့ okay အဲ့တော့အားလုံးလည်းနားရနေမယ်လို့မျှော်လင့်ပါတယ်ဘာမှလည်းခက်ခဲမရှိဘူးပေါ့နော်ဆိုတော့ဒီဗီဒီယိုသဘောကျတယ်ဆိုရင်အဲ like လုပ်ပေးခဲ့ဖို့နဲ့ကျွန်တော်ရှေ့မှာပြောခဲ့တဲ့အတိုင်းပဲအဲ subscribe လုပ်ရတဲ့ရင်လုပ်ထားဖို့နဲ့ဒီတငယ်ချင်းတွေကိုလည်း share ပေးကြဖို့ပြောချင်ပါတယ်အဲ့တော့တခုခုအဆင်ပြေတာရှိရင်ပဲဖြစ်ဖြစ်တခုခုကြံပြူကျင်တာရှိရင်ပဲဖြစ်ဖြစ် comment မှာရေးပေးခဲ့လို့ရပါတယ်အဲ့တော့ဒီနေ့ video ကတော့ဒီလောက်ပါပဲကျွန်တော် next video တွေမှာပြန်တွေ့ပါဦးမယ်